ဘီယန်နာလီကဘိုနဂါဘိုနဂါလေရင်တွေဘုံကျဲလို့တန်ရာတွေအများပြားရရှိပါတယ်ဆိုတော့ဂေါ်လာဟာလာတွေအခြေအနေတွေအတင်းတွေထပ်ပေါ်နေတဲ့အတွက်ကြောင့်ဒီနေ့ဘိုနဂါနဲ့ဆက်သွယ်ပြစ်တယ်ပေါ့ဗျာဘိုနဂါနဲ့စကားပြောတော့ဂျက်ဖိုက်တာလို့ပြောဆိုတော့ဂျက်ဖိုက်တာ၄-၅စင်းနဲ့ပတ်ပတ်လေဘုံကျဲခဲ့တယ်ဘုံကျဲခဲ့တဲ့ဂျာကနေအန်ဒီအကွင်းသာရှိကြောင်းကျွန်တော်ဥစွာပထမကြောက်လို့ပါတော်လည်ရေးဆိုတာဘ누구ကတရားဝင်မှဘ누구ကအတိမတ်ပြုမှဘ누구ကလက်ခံမှတော်လည်ရေးမဟုတ်ကိုကိုယ်တိုင်တော်လည်နေတော်လည်ရေးသမားပဲဖြစ်တယ်ဇီကုန်းကိုပလဲဇီကုန်းကိုထိုးတဲ့အချိန်မှာဘယ်ပကပပအဖာမှာဝင်ရောက်ဝင်းရံတိုက်ခတ်ခြင်းမရှိသလိုစစ်ကြောင်းတစ်ဆက်ထိုးတဲ့နှစ်ပတ်ကျော်ကာလအတွင်းမှာလည်းပကဖာရီပါဖာရီဝင်ရောက်တိုက်ခတ်ခြင်းမရှိဘူးလို့လည်းသိရပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့စစ်ကောင်စီရဲ့ဘုံတံကိုအလူးလဲခံလိုက်ရပြီမဲ့ဘိုးနဂါပေးကင်းကြောင်ကိုလူမျက်ကြော်ကပြောပြလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းနဲ့လွန်ခဲ့သောရက်ကပလဲတိုက်ပွဲတွင်ဘိုးနဂါတံရရှိခဲ့သည့်ဆိုသည့်ကောလာဟာလာသတင်းများနှင့်ပတ်သက်ပြီးဘိုးနဂါနှင့်ကိုလူမျက်ကြော်တို့တိုက်ရိုက်မေးမြန်းထားပြီးအဆိုပါဖြစ်စဉ်မှန်ကန်ကြောင်းနှင့်စစ်ကောင်စီနှင့်တိုက်ပွဲဖြစ်ပွားနေချိန်မှာအနီးအနားရှိပကဖအဖွဲ့စည်းများမှစစ်ကူပေးခြင်းမရှိခဲ့သည့်အတွက်အခြေအနေပိုမိုဆိုးဝါးခဲ့ကြောင်းသိရှိရပါသည်။ဖေဖော်ဝါရီလ24ရက်နေ့2024ခုနှစ်မြတ်ကျော်ရဲ့ညနေပိုင်းတင်ဆက်မှုတွေကကြိုဆိုပါတယ်။ဒီကနေ့တော့လူများကမေးမြန်းပြီးတော့စိတ်ဝင်တစားရှိနေတဲ့အခြေအနေတစ်ခုကိုကျွန်တော်အရင်ဆုံးတင်ပြချင်ပါတယ်။ပြန်လာရကဘိုနဂါဘိုနဂါလေရင်တွေဘုံကျဲလို့တန်ရာတွေအများပြားရရှိပါတယ်ဆိုတော့ဂေါ်လာဟာလာတွေအခြေအနေတွေအတင်းတွေထပ်ပေါ်နေတဲ့အတွက်ကြောင့်ဒီနေ့ဘိုနဂါနဲ့ဆက်သွယ်ပြစ်တယ်ပေါ့ဗျာဘိုနဂါနဲ့စကားပြောတော့ဇီဂုံပလဲဇီဂုံတိုက်ပွဲမှာဇီဂုံတိုက်ပွဲကအခြေအနေလေးတွေကိုဘိုနဂါပြောလာတာဒီကိုကျွန်တော်ဖွင့်လို့ရတယ်တော့ဖွင့်ပြเนาะပြည်သူတွေထိသွားတယ်အဲအခြားတလိဆန်တွေတော့ထိသွားတယ်ပေါ့အဲနေနေမီလောက်ပျက်စီးသွားတယ်အဲမှာကျောင်းတွေထိခိုက်ပျက်စီးသွားတယ်ပေါ့နော်ဟောကြာနော်အဲ့တော့ဒီနေ့ကိုတကားနဲ့စကားပြောဖြစ်တော့တော်လိုင်းအခြေအနေတွေတော်လိုင်းလက်ရှိဖြစ်ပေါ်နေတာလေနောက်ဆုံးပြန်လာရေဘုန်းကဥဆောင်ပြီးတော့စစ်တောင်းထိုးဝင်ရောက်ခဲ့တိုက်ခတ်ခဲ့ပလဲမျိုးနဲ့ဇီးကုန်းနဲ့ပတ်သက်တဲ့အခြေအနေတွေစကားပြောဖြစ်ခဲ့ကြတယ်အဲ့ဒီမှာဇီးကုန်းကိုထိုးတဲ့အချိန်မှာတိုက်လေရင်အ ਨੇ စုံ၄-၅စီးအစု30လောက်တိကိုတဝဲဝဲပြန်ပြီးတော့တဟုံးဟုံးလေရင်နေနဲ့ဘုံချင်းချနေတယ်ပေါင်900ဘုံလေးလုံးဘုန်းကဥဆောင်တဲ့စစ်ကြောင်းအမီးကိုကြာရောက်ခဲ့လို့ဇကာကပြောပါတယ်သူတို့ထိခိုက်ဒဏ်ရာရရှိခြင်းမရှိပါဘူးဒါပေမဲ့ပြည်သူလူနဲ့စေယုံတွေကြောင်းတွေတော့ထိခိုက်ပျက်စီးခဲ့ရတယ်လို့ဆိုပါတယ်ဒီအနေနဲ့ပတ်သက်ပြီးတော့ဘုန်းကစစ်ကြောင်းထိုးတဲ့လမ်းကြောင်းကိုပကဖတွေကသတင်းပေးတယ်ဆိုတော့သတင်းတွေလည်းထွက်ပေါ်နေပါတယ်ပေါ့နော်ဆိုတော့ဒီအခြေအနေကတော့အဲနောက်ပြီးတော့တခုပြောချင်တာကပေါ့နော်ဗီယန်နာရီတရက်နေ့ကနေပြီးတော့စပြီးထိုးတာ18ရက်နေ့19ရက်နေ့မှာမှဇီကုန်းတိုက်ပွဲကိုရပ်တန့်လိုက်တာဖြစ်ပါတယ်ဒါကြီးကုန်သွားတဲ့အတွက်เนาะအရင်ကြီးကြီးနံမှာဖြစ်တဲ့အတွက်အဲ့တော့ပြောချင်တာကအခုတော့ထပ်မံထိုးစစ်ဆင်နိုင်ဖို့ပြင်ဆင်နေပြီဖြစ်တယ်လို့ဘုန်းကားတယောက်စက္ကစရဲ့လေရင်တိုက်လေရင်ပေါ့နော်တိုက်လေရင်ဟိုဟာဘောပြောမယ်ဆိုရင်တော့ဂျက်ဖိုက်တာကျဖိုက်တာ၄-၅စင်းနဲ့ပတ်ပတ်လေဘုံကျဲခဲ့တဲ့ဘုံကျဲခဲ့တဲ့ဂျာကနေအန်ဒီအကွင်းသာရှိကြောင်းကျွန်တော်ဥစွာပထမပြောလို့ပါတယ်အဲ့တော့တော်လည်းတက်ဖွဲ့မိမိတက်ဖွဲ့ကိုဆိုဝိုင်းရန်ကြားဖို့လိုပြီးဟိုလူမဒီလူမတရားဝင်မှတရားမဝင်မှဆိုတဲ့ကိုကိုကိုလူရဝင်လို့မှုတရားဝင်လို့မှုကိုလိုက်တောင်းခံရတဲ့တော်လန်ရေးတို့တော်လန်ရေးပုံတံမျိုးမဖြစ်အောင်အားလုံးကဝိုင်းပြီးတော့ကြိုးပမ်းကြဖို့လိုလိမ့်မယ်ဗျာတော်လန်ရေးဆိုတာဘယ်သူကတရားဝင်မှဘယ်သူကအတိမတ်ပြုမှဘယ်သူကလက်ခံမှတော်လန်ရေးမဟုတ်ကိုကိုယ်တိုင်တော်လန်နေတော်လန်ရေးသမားပဲဖြစ်တယ်
တို့တော့ပေါင်းဆက်ညှိနှိုင်းဆောင်ရွက်ရမှာတွေတော့ရှိတာပေါ့။သခိုင်းမှာအခြေအနေတွေကပကဖနဲ့ပတ်သက်တဲ့တည်င်းတွေကတော့လိုင်လိုင်ထနေတာပေါ့ဗျာ။အဲကျွန်တော်တချို့အချက်လက်တွေစုဆောင်နေတဲ့အတွက်မပြောသေးဘူး။ကျွန်တော်ပြောတော့ပြောမှာဖြစ်ပါတယ်။ပကဖတွေအတွင်းစီးပေါက်နေတဲ့ကိစ္စတွေအများကြီးရှိပါတယ်။တချို့သောပကဖတွေတော့တကယ်တိုက်ပွဲဝင်နေပါတယ်။ဇီကုန်းကိုပလဲဇီကုန်းကိုထိုးတဲ့အချိန်မှာဘယ်ပကဖပါဖာမှာဝင်ရောက်ဝင်းရံတိုက်ခတ်ခြင်းမရှိသလိုစစ်ကြောင်းတရဆက်ထိုးတဲ့နှစ်ပတ်ကျော်ကာလအတွင်းမှာလည်းပကဖတွေပါဖာတွေဝင်ရောက်တိုက်ခတ်ခြင်းမရှိဘူးလို့လည်းသိရပါတယ်။လက်ရှိအချိန်မှာဇီကုန်းကိုတိုက်ခိုက်သိမ်းမဲ့ဖို့ကြိုးစားတဲ့အချိန်မှာရပ်ပိုက်တာတွေနဲ့တရင်ပေါက်ချသွားတယ်ဗျာ။ပကဖရဲ့တရင်ပေးပို့မှုလို့ကျွန်တော်တို့အကြံပေးသိထားရတယ်။ပြီးကြတဲ့အချက်လက်တွေကျွန်တော်ဆက်နောက်နေ့ကျဆက်ပြောမှာဖြစ်ပါတယ်။ဒါကြောင့်ဂျက်ဖိုက်တာ၄-၅ဇင်းလောက်ရှိနေဗျာတချို့ကတော့၈ဇင်းလည်းပြောကြတယ်၅ဇင်းလည်းပြောကြတယ်အဆက်မပြတ်ဒီဘုရကားဥဆောင်နေစစ်ကြောင်းကြီးကိုလင်းရင်ပေါက်900ပုံးနေတယ်အဆက်မပြတ်ကျဲချချီမှားနေတယ်အဲ့တော့ဘုရကားတို့ကပြန်ဆုတ်လာပါတယ်ဗောနပြန်ဆုတ်လာတဲ့အချိန်မှာအဲ့ဒီယွာတွေကတော့မှွေနောက်နေတဲ့အချိန်မှာဘာကဘာပါပါတွေကလည်းပြည်သူလူကိုကာကွယ်ပေးခြင်းမရှိဘူးလို့ကျွန်တော်တို့ကြားသိထားရပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့လူလူမျက်နာကိုကြည့်ပြီးတော့ပြက်ပြက်တာတာပြောဆိုဆောင်ရွက်ကြရဖြစ်ပါလေ။နောက်ရက်ဒီမှာတော့အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးကျွန်တော်ထပ်ပြောမယ်။ချုပ်ချင်တာကဘုရကအနေနဲ့ကဲပါလေ။ဆက်လက်တော်လိုင်းရေးမှာအာဂျိုးမန်တက်ပါဝင်နေမယ်လို့ဒီနေ့ကျွန်တော်နဲ့စကားပြောဖြစ်ကြမယ်။နောက်တစ်ခုကပအံကိစ္စ။ပအံကိုဒီကနေ့ဘီးလင်းတထုံကနေပြီးတော့စိတ်ကျင်တန်းနေအဆက်မပြတ်ထွက်ခွာနေပါလေ။ပအံကိုဝင်ရောက်တိုက်ခိုက်သိမ့်ပိုက်မယ်ဆိုတဲ့တည်င်းတွေဖတ်ပေါ်နေအပြီးမှာစစ်ကောင်စီဟာကြောက်လန့်တုံလုံးတုံလုံး၆ချာချီးစိမ့်ရပန်းလေအသေးအတန်ခုကံကိုပြင်ဆင်နေရတဲ့ပေါ်ကရောက်နေပါတယ်ခုကံဖို့တော့ပြန်တိုက်ဖို့စိမ့်မပြောဘူးဖန်တက်တဲ့အကုန်လုံးတစ်ခါလဲပြောမယ်လက်နက်ချဖို့ပြင်တာပါအလံဖြူထောင်ဖို့ပြင်တာပါဖန်တက်ကင်းပြည်နေမှာရှိတဲ့တပ်တွေမှန်သမျှစွတ်ကျဲအိမ်အဖြူစောင်းနာပါလို့ကျွန်တော်ဒီနေရာနေတခါတည်းကြက်ကြက်တတိပေးလိုက်တယ်ဒါဒီချင်းနောက်တစ်ခုကထန်းတပင်ဇေယကြီးဇေမီရှုခံခဲ့ရတယ်ဆိုတဲ့တဲ့င်းတကိုးတိုင်းတဲ့င်းကျွန်တော်တို့ကြားသိရတယ်နော်အဲ့တော့ဒီဇေကုံကုံဆိုင်ကြီးဝိထေဆိုင်ကြီးစီဆိုင်စားတော့ကုန်ပြီစီဆိုင်ကြီးဆိုင်ရောက်20နီးပါးပျက်စီးခဲ့တယ်ဒီစရာခြေရင်တရင်83နီးမှာရှိတယ်ယူနီဖောင်းဝတ်တာနဲ့စစ်ကောင်တီတပ်သားစေဦးကဝင်ရောက်ပြီးဇေယကြီးမြို့ဈေးကိုမိရှုပ်ခဲ့တယ်လို့တိကျတဲ့တပ်တွေထောက်ထားပြီးရရှိထားပါအဲ့တော့ဈေးတစ်ခုလုံးမိရှုပ်တာကိုတခိုးတွေရှုပ်တာဆိုပြီးတော့တရင်တွေ့ပါတယ်နော်အဲ့တခိုးတွေပါပဲစစ်ကောင်စီစက္ကမလာစက္ကစတခိုးတွေရှုပ်သွားတဲ့စီတိုင်းမြစီအတင်းမျိုးစီပြည်သူလူထုရဲ့ချွေးလဲစာတွေကိုဖျက်ဆီးခံခဲ့ရတယ်ဆိုတဲ့သတင်းတစ်ခုရှိပါတယ်ထပ်တမင်ဇေယျကြီးတို့ခွင်မှာအားလုံးယူဆိုင်နေကြပါ